ရှုံးစော်ပါတော့ဆရာနာမည်ရဲ့ဆရာတာဝန်ရဲ့ဆက်ပေးပါတော့ဆရာဒုတိယမြို့နယ်ပညာရေးမှူးစီမံပန္တာဦးဝင်းလာဟာနာမည်ဦးဝင်းလာဦးဝင်းလာဒုတိယမြို့နယ်ပညာရေးမှူးစီမံပန္တာတာဝန်ထမ်းဆောင်ပါတော့ခဏကကျွန်တော်ပြောသလိုကတော့ဆရာဒီနန်ဆိုင်ရာစစ်ဆောင်တွေကိုဆရာတို့အနေနဲ့ဘယ်လိုမျိုးစီမံခန့်ခွဲထားတယ်လဲပေါ့ဒီမှာတက်မဲ့ကျောင်းသားရဲ့ဟိုမှာတက်မဲ့ကျောင်းသားရဲ့ဒီအရလေးကိုလည်းပြောပြပါဦးဆရာနန်ဆိုင်ရာဟိုဘက်ကိုပြောင်းရွှေ့ဖို့ပေါ်လာရတဲ့အကြောင်းရင်းကဟိုဘက်မှာကျောင်းသူဒီပြန်လည်ထူထောင်ရေးလုပ်ပြီးတဲ့နောက်ဟိုဘက်မှာကျောင်းသူကျောင်းသားနဲ့ဟိုမှာနေတဲ့မိသားစုတွေရဲ့ဇာတင်မဲ့ကလေးတွေပေါ်လာတဲ့အတွက်ဟိုမှာကျောင်းပြန်လည်ဖွင့်ရတဲ့အကြောင်းဖြစ်တယ်ဒီဘက်မှာတော့ဒီမှာရှိတဲ့ကျောင်းသူကျောင်းသား300ကျော်ကဟိုဘက်ကိုလိုက်သွားတာအ ਨੇ အချင်းမှန်ရှိတယ်အဲ့တော့ကျွန်တော်တို့ကဒီဘက်ကိုလည်းပြည်내ပညာရေးမှူးရဲ့ညွန်ကြားချက်လမ်းညွှန်ချက်နဲ့ပိတ်ကျောင်းတစ်ကျောင်းဖြစ်တဲ့ကန်တော်ရန်ကျောင်းနံမယ်နဲ့ဒီကျောင်းကိုဆက်ပြီးမှဖွင့်ရမှာဟိုဘက်မှာတော့ဒီနေ့အထိစည်ရင်ကောက်လို့ရရှိတဲ့ကျောင်းသား200ခန့်အတွက်နန်ဆန်ရန်အလကဆိုတဲ့နံမယ်နဲ့နန်ဆန်ရန်မှာတာဝန်ထမ်းဆောင်ဖို့ခန့်ထားတဲ့ဆရာဆရာမ73ဦးကိုပို့ဆောင်ပြီးဟိုဘက်နန်ဆန်ရန်ကိုကျောင်းပြန်လည်ဖွင့်လှစ်မှာဖြစ်တယ်ဒီမှာကကျောင်းသားမနေ့ကမှလက်ခံနေတော့မနေ့တုန်းကစီရင်ကတော့300နဲ့400ကြာဒီနေ့တော့ဘယ်လောက်လဲတိတိကျကျကျွန်တော်မသိသေးဘူးဟုတ်ဒီမှာနေရလို့တော့မိပါးတွေနဲ့ရှင်းရတယ်ဘာမှမဟုတ်အများစုကဒီမှာကကျွန်တော်တို့ဒီဆရာဆရာမတွေကိုမေးတာရဲ့ကဲ့မို့မေးတာရဲ့ဆိုရင်နန်ဆန်ရန်နာမည်နဲ့တာဒီမှာဖွင့်လာအခုနန်ဆန်ရန်ကိုပြောင်းရွှေ့တဲ့အချိန်မှာဒီကဲ့ကဖက်မလီနဲ့ဒီကျောင်းကကလေးတွေပါသွားတာနည်းတယ်ဆယ်ဦးပတ်ဝန်းကျင်တောင်မရှိဘူးလို့ထင်တယ်အဲ့ဒီတော့ဒီကလေးနဲ့တရားမိသားစုကဒီမှာပဲကြံနေတာဟိုနန်ဆန်ရန်ရွာတက်မှာကအဲ့ဒီမှာအခုလောလောဆယ်ကျွန်တော်တို့ပြန်လဲထူထောင်ရေးလုပ်တဲ့အချိန်မှာနေရာချတဲ့အချိန်မှာလာနေတဲ့မိသားစုတွေရဲ့ကျောင်းသူကျောင်းသားပဲရှိတာအဲ့တော့ဒီနန်ဆန်ရန်ကလေးတွေမနစ်ကကျောင်းသား300နဲ့400ကြားမှာရှိတဲ့ကလေးတွေဒီအတိုင်းပဲပြန်ရှိနေတဲ့အတွက်ပြည်내ပညာရေးမှူးကဒီအကြောင်းကိုကန်တော်ရန်ဆိုတဲ့နာမည်နဲ့ပြန်ဖွင့်ပါလို့ပြောတဲ့အတွက်ကျွန်တော်တို့ကန်တော်ရန်ဆိုတဲ့နာမည်နဲ့ပြန်ဖွင့်ဖို့ပိတ်ကျောင်းတွေမှာရှိတဲ့အလဲတန်းပြ10ဦးကျွန်တော်တို့ဒီကျောင်းတွေဆက်ဆရာမလည်းတည်တတ်မရှိတော့ပိတ်ကျောင်းတွေမှာရှိတဲ့ဆရာဆရာမ10ဦးကိုကန်တော်ရန်နာမည်နဲ့ဖွင့်လို့ရအောင်အလဲတန်းပြ10ဦးကိုကျွန်တော်တို့တနင်္လာနေ့ကမြို့နယ်ပညာရေးမှူးနဲ့ကျွန်တော်တို့တာဝန်လာပေးပြီးမှအဲလောလောဆယ်ဖွင့်ဖို့ပြင်ဆင်နေတယ်နမ်ဆိုင်ရင်ကျောင်းမှာပေါ့လေဟုတ်ကဲ့အရှင်နမ်ဆိုင်မှာတက်မဲ့ကျောင်းသူကျောင်းသားကြီးရဘလောက်များရှိပါသေးလဲဒီပြည်တည်းကျွန်တော်ကိုဒီနေ့စီရင်မပါသေးပဲနဲ့ပေးထားတာ194ဦးရှိတယ်သူငယ်တန်းကနေ KG တန်းကနေ8တန်းထိ194ဦးရှိတယ်ဟုတ်ဆရာတော်ဆိုလို့ရှင်ဒီလက်ရှိပေါ့လေနမ်ဆိုင်ရင်ကျောင်းမှာသွားပြီးတော့ဆက်ဆောင်မယ်ဆရာဆရာမဆိုတော့ရောဆရာတို့ခဏရောခဏဦးဟုတ်ကဲ့ကျောင်းအုပ်ကနေရုံးကူထိစုစုပေါင်း73ဦးရှိပါတယ်ဒါဆိုလို့ရှိရင်နန်းဆန်ရံကကျတော့ဟိုဘက်ဒီပဲအရန်ကတ်လုံးနဲ့အေရတခုလည်းဖြစ်နေတော့လေဆရာဒီဆရာဆရာမရဲ့လုံချိုရေးဟိုမှာသွားပြီးတော့ထမ်းဆောင်မယ်ပြင်ရည်ဝင်နေတဲ့လုံချိုရေးနဲ့ပတ်သက်ပြီးကျတော့ဘလူးဘောင်းဆန်မင်းနဲ့ဆီမံထားတာဆရာတို့သိရပါတယ်ကျွန်တော်တို့အနေနဲ့ကျတော့ကျွန်တော်တို့မှာရွာရှိရင်ကျောင်းရှိလူရှိရင်ကျောင်းရှိရမယ်ကျောင်းသားရှိရင်ဆရာဆရာမရှိရမယ်အဲ့တော့အခုကကျောင်းသားတွေတရားကျော်ရှိပြီဆိုတော့ကျွန်တော်တို့လည်းအစစ်အစင်းရနေပြီးမှကျောင်းပြန်လဲဖွင့်လှစ်ဖို့ဘယ်လိုစီမံဆောင်ရွက်ထားသလဲပြောလို့ကျွန်တော်တို့ပညာရေးဌာနအနေနဲ့ကတော့စာတင်ဆောင်ရရှိရေးပြပေါ်ကရရှိရေးဆရာဆရာမပို့ရေးကျောင်းသူကျောင်းသားတွေကျောင်းဖွင့်တာနဲ့အစီအပြေချောမွေ့စီရေးတို့အတွက်ကိုပဲကျွန်တော်တို့ကပြင်ဆင်တာဖြစ်ပါတယ်ဒီနေနေဒေတာလုံခြုံရေးအတွက်ကိုတော့ကျွန်တော်တို့ဒေတာအနာပိုင်တို့နယ်လုံးဝန်ကြီးတို့နဲ့အစစ်အစင်းတော်လူကြီးတွေတာဝန်ရှိသူတွေပဲကျွန်တော်တို့ကတင်ပြတာဖြစ်တယ်ကျွန်တော်တို့အနေနဲ့လုံခြုံရေးအတွက်ကိုတော့ဘယ်လိုတာဝန်ယူပါလဲဆိုတာကျွန်တော်တို့မှာပြောလဲမပြောတတ်ပါဘူးဟောဟိုလိုပဲဆရာဟိုဆရာတို့ဒီပညာရေးဝန်ကြီးဌာနအနေတာဝန်ယူခြင်းယူခြင်းတဲ့ပေါ်ဆက်ဟုတ်ဟိုဒီကူရေးလုံခြုံရေးအတွက်ဘယ်လိုများဆရာတို့အနေနဲ့ကြံပေးပါလဲလောလောဆယ်တော့နန်ဆန်ရံအုပ်ချုပ်ရေးမှူးရဲ့စီစဉ်ပေးမှုနဲ့ကျွန်တော်တို့ရွာထဲမှာလုံခြုံကလေးဆရာမတွေအတွက်လုံခြုံရမယ်ထင်တဲ့အိမ်တိမ်မှာပဲအားလုံးစုပြီးမှအခန်းနေနဲ့စုပေါင်းနေထိုင်ဖို့စီစဉ်ထားတယ်အခုကျွန်တော်တို့သိထားရတာဆရာရုပ်ရှင်ပိုင်းကျတော့ဒီဥမာပေါ်မိုင်းပြဿနာအစားပါလေဒါရင်းနဲ့ပတ်သက်ပြီးတော့သူတို့အပေါင်းစုပြောင်းတောင်းဆောင်ရွက်ပေးထားတဲ့လူကအခုကျွန်တော်တို့ရတယ်ကျွန်တော်တို့ကြည့်ထားတာရှိတယ်ဟုတ်ကဲ့ဆိုတော့ဟိုသို့တော်လည်းပဲသူတို့ပြောလို့ပြောတဲ့သဘောမှာတူးချင်းပေါ့နော်တူးချင်းရဲ့ကုစီလုံးလုံးကြီးမှကျတော့ဒါကိုတောင်းယူနေကိုသွားလိမ့်မယ်အပိုင်းတော့ရှိတယ်ဆိုတာသူပြောထားရှိတယ်
ဆရာဆရာတို့အနေနဲ့အဲ့ဒီအပေါ်မှာပြီးကြပါလေပညာပီးလုပ်ပြီးခရာမျိုးအတိပီးခရာမျိုးရှိသလားပေါ့ဟောဟိုတခုဒီအကြောင်းအတွက်ကကျွန်တော်တို့ဒီညာဆန်ရန်ရွှေ့ပြောင်းဖို့ပြင်ဆင်နေတဲ့ကာလမှာပဲ Mind Rich Education ဆိုပြီးကျွန်တော်တို့ဝိုင်းမော်ပညာရေးမှုရုံးမှာအဲလာပြီးမှ Mind and Education ရေးအတွက် workshop လုပ်တဲ့အချိန်မှာညာဆန်ရန်ကဆရာဆရာမတွေလည်းကျွန်တော်တို့ကခေါ်ပြီးမှသင်တန်းပို့ချပေးထားပြီးသားဖြစ်တယ်အဲ့ဒါတစ်ချက်ရဲ့နောက်တစ်ချက်ကကျွန်တော်တို့ကဒီဆရာဆရာမတွေရဲ့ mind and ရဲ့ပြင်ရှင်းဖို့ဆိုပြီးမှចောင်းបဝင်ခြင်းကိုတို့ mind အချိန်ချင်းရှင်းထားတယ်လို့ចောင်းတဲ့ဝေးရာကိုတွားเสียမလို့အောင်ကျွန်တော်တို့ကဒီဟို lettering ကိုလည်းចောင်းတဲ့နေရာမှာအစီအစဉ်ပေးမယ်နောက်ပြီးတော့ထင်းနေပါတယ်ရှာတုံးရတာမဖြစ်အောင်လဲကျွန်တော်တို့ဒီမြို့နယ်ပညာရေးမှုရုံးကနေမီးတွေးကိုတုံးလာစာပံ့ပိုးပေးထားတယ်အဲ့လိုဟိုမလိုလားအတဲ့နေရာကိုမတွားရင်တော့ကာယကံရှင်နေနဲ့မတွားရင်တော့မိုင်းအန်တရေတော့ကင်းရှင်းမယ်လို့တော့ထင်ပါတယ်ခင်ဗျာလက်ရှိပေါ်တာသူတို့ပြင်ဆင်နေဆိုင်ရင်ကြောင်းဒါမှမဟုတ်ရင်ပညာရေးဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့မှအခုဒီကြားတွေ့ချက်ပါများရှိပါတယ်ကြာပညာရေးနဲ့ပတ်သက်ပြီးတော့ဟောနော်ဒီနေ့ပညာသင်ကြားရေးမှာဒါပမာဦးဆုံးစာဖွင့်ရအောင်ဟုတ်ကဲ့ပါဟုတ်ဒီချက်တွေပါများရှိနေတယ်လို့ဆရာယူဆမိတယ်လောလောဆယ်တော့အစားအုပ်၃ခုကဒီ9နှစ်10နှစ်လောက်ပြစ်ထားတဲ့အခါကျတော့ဟို safety တော့ကလေးတွေအတွက်ပေါ့လုံခြုံတဲ့တည်ယူမှုကောင်းစတင်ကန်းနေတော့မဖြစ်သေးဘူးပေါ့ဗျာအဲ့ဒါကိုလည်းကျွန်တော်တို့ဒီတက်ဆိုင်ရာဌာနဆိုင်ရာတွေအားလုံးကျွန်တော်တို့ရဲ့ဒုတိယညကြေးမှုတွေလာတဲ့အခါလဲစောင်းဆောင်သုံးဆောင်ပြင်ထိန်မှုအတွက်တင်ပြထားပါတယ်အဲ့ဒီဟာကပြင်ဆင်ထိန်းသိမ်းစေအမြန်ဆုံးကြလာမယ်ဆိုရင်တော့ဒီတင် जा တည်ယူမှုကောင်းတဲ့စတင်ကန်းတွေဖြစ်လာမယ်ပြီးရင်လည်းကျွန်တော်တို့ဒုတိယညကြေးမှုတွေပြန်သွားတာနဲ့ဒီဆရာဆရာမတွေနဲ့ចောင်းជူចောင်းသားတွေလက်တလောအတုံးပြုဖို့အတွက်ဆိုပြီးတန့်စင်ကနှစ်ခန်းကိုလည်းဌာနကနေပြီးမှခွဲဝေချထားပေးတယ်အဲ့ဒါလည်းအမြန်ဆုံးဆောင်ရွက်မှာဖြစ်ပါတယ်ဟုတ်ကဲ့နောက်ဆုံးမျိုးပါပါဒါဆိုလို့ရှိရင်ဒါဒီ2017နောက်ပိုင်းမှာနေရဆုံးပြီးတော့ပြန်လာတဲ့ AI ဒါမှဒါပမာလုံးခွင့်နဲ့ចောင်းထင်ပါတယ်เนาะဆရာဆိုတဲ့အခါကျတော့ဒါဒီဟာအဒီချင်းဒီပုံမှာမူတည်ပြီးတော့ဒီအခြားသောဖိတ်ထားတဲ့ကြောင်းတွေလည်းရှိပါလိမ့်မယ်အဲ့တော့ဒီချင်းဒီပုံမှာမူတည်ပြီးတော့ဆရာတို့ပညာရေးဒီနေ့ပညာရေးဌာနအနေနဲ့ပေါ့လေကျန်တဲ့ကြောင်းနေနေကျန်တဲ့ဒီတာကန်နေကျန်တဲ့ကလေးတွေတော့ပေါ်လေးဆက်တူတူတော့တရားနန်းဆိုင်ရာအလကပထမဦးဆုံးတွားရပြီဆိုတော့ကျန်နေတဲ့ကျွန်တော်တို့ဒေတာလုံးနည်းမြေခြေနေရပိတ်ထားတဲ့ကြောင်းစုစုပေါင်း10ကြောင်းရှိတာပေါ့နော်ကျန်တဲ့ကြောင်းတွေကိုလည်းကျွန်တော်တို့ကဒါဒီဟာပထမဦးဆုံးကောင်းသွားရင်တော့နောက်ဟာတွေလည်းလိုက်ရမယ်ထင်တယ်ပြင်ဆင်ထားဖို့တော့ကျန်နေတဲ့ပိတ်ကြောင်းတွေကိုလည်းကျွန်တော်တို့ကအဲ့လိုနှိုးဆော်ထားရတာပေါ့အဲ့ဒီတည်းမှာကျွန်တော်ပြီးခဲ့တဲ့တည်းမှာဆိုဝိသင်ရတာနဲ့ခြံခဲ့တာပဲဒီဆရာအနေနဲ့ teacher ပေါ့လေဒီဆိုပြောကျွန်တော်ရှိပြောတော့ဟုတ်ကဲ့ကျွန်တော်တို့ဆိုရင်လည်းပြန်လဲထူထောင်ရေးပြန်လဲနေရာချထားရေးပထမဦးဆုံးအချိန်12ဦးအိမ်အောင်စု18ဦးလေလုံဝင်ကြီးနဲ့တွားတယ်တွားပြီးတဲ့နောက်မှာအခုလိုဟိုကမေးဒီကမေးမေးတယ်ကျွန်တော်တို့ကြတော့ဌာနဆိုင်ရာဝန်ထမ်းတယောက်အနေနဲ့ဒီရွာရှိပြီးပညာရေးဌာနအနေနဲ့မလုပ်ရမလဲ။ဘာတွေလှုပ်ထားပြီလဲဆိုတာတွေကျွန်တော်တို့အမျိုးမျိုးဖြေကြားခဲ့ရပါတယ်။ကျွန်တော်တို့အနေနဲ့ဆိုရင်ဒီကလေးတွေကျောင်းသားဗနယောက်ရှိတဲ့ကျောင်းသားတိုင်းဌာနနိုင်ငံတော်ကပံ့ပိုးပေးတဲ့ဗလာစာအုပ်ရရှိရေးပုံနှိပ်စာအုပ်ရရှိရေးဒီပြိပောကကောင်းမွန်ရေးဒီတုံးရေရောတန့်စင်ခန်းရောအစအဦးရောအစကျွန်တော်တို့ဒီနေ့ထိပြင်ဆင်နေပါတယ်ပြင်ဆင်နေပေမဲ့မပြည့်စုံတာတွေလည်းအများကြီးရှိနေပါသေးတယ်ဆိုတာဟုတ်ကဲ့